ဗန္ဒရာဒေတာကြီးတရားဥပဒေနဲ့ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနနဲ့ရုပ်နယ်ဆယ်မြောင်းနဲ့ရေတုံးချမှုစီမံခန့်ခွဲရေးဦးစီးဌာနတို့ပူးပေါင်းပြီးဆယ်ရေကိုလေလွင့်ဆုံးရှုံးမှုမရှိစေသည့်ဆွေးနွေးပွဲတော်ဆွေးမှုကိုယနေ့နိုင်တဲ့9နာရီကရုပ်နယ်ပြည်သူစာကြည့်လိုက်ရှိဒုတိယပြည်သူ့ဘုရားနာ၌ကျင်းပပြုလုပ်ခဲ့ကြောင်းသိရှိရပါသည်ဆွေးနွေးပွဲတွင်ဆယ်ရေသားစနစ်များအကြောင်းကိုရွက်နယ်ဆယ်ပြောင်းနဲ့ရေဆုံးချမှုဒီမန်ကဝေးဦးစီးဌာနမှပြုစည်းမှုဥက္ကဋ္ဌတော်တွင်မှအခုလိုပဲရှင်းလင်းဆွေးနွေးပါသည်ကျွန်တော်တို့ရေပြင်းရေမှုနဲ့ပတ်သက်ပြီးကျွန်တော်တို့မိုးတဘာစံပြိုးရာသီမှာ2023မိုးတဘာရာသီမှာကျွန်တော်တို့ကင်းသားလဝဲပြောင်းမှာဆိုရင်ဧက2000ရာသတဲ့ထဲမှာ2000သွင်းပိတ်ကြီးကျွန်တော်တို့အောင်မြင်စွာစံပြိုးနိုင်ပါရဲ့တက်တက်ကိုဆိုရင်လည်းကျွန်တော်တို့ဧက300ရာနာတဲ့မှာဧက300ပွင့်ပိတ်အနေနဲ့အောင်မြင်စွာဆက်ပြိုးနိုင်ပါတယ်ကျွန်တော်ပြီးတော့ပြူကလန်ဆိုရင်ကျွန်တော်တို့ဧက2000ရာနာတဲ့ထဲမှာကျွန်တော်တို့1950အပြည့်ဝဆက်ပြိုးနိုင်ပါတယ်တငယ်တော်ကန်ဆိုရင်လည်းဧက100ရာနာတဲ့ထဲမှာကျွန်တော်တို့ပွင့်ပိတ်အနေနဲ့100ပြီအောင်မြင်စွာဆက်ပြိုးနိုင်ပါတယ်ချောင်းမင်းအနေနဲ့ကတော့ကျွန်တော်တို့ဧက300ရာနာတဲ့ထဲမှာဧက350ဒီအောင်မြင်စွာဆက်ပြိုးနိုင်ပါတယ်ဆက်လက်ပြီးဆယ်ရည်ဆုံးရှုံးတွင်လင်းမှုမရှိအောင်ဆောင်ရွက်ထားသောနည်းလမ်းများကိုလည်းအခုလိုပဲထပ်ဆင့်ဆွေးနွေးပါမယ်။ကျွန်တော်တို့ရာဟုမြို့နယ်မှာဆိုရင်ကျွန်တော်တို့1000စနစ်ကြီး5ခုနဲ့ကျွန်တော်တို့ပွားပါတယ်။ပထမကင်းသားလဝဲရေ1000စနစ်တက်တက်ကိုရေ1000စနစ်ပြူကန်ပြူကန်ကန်ရေ1000စနစ်ချောင်းနဲ့ရေတောင်တမန်ရေ1000စနစ်တငယ်တော်ကန်ရေ1000စနစ်ဆိုပြီးကျွန်တော်တို့ပွားပါတယ်။ရေ1000တောင်ကြီးများအနေနဲ့ဒီလိုလိုမျိုးမရှိအောင်လို့ကျွန်တော်တို့ရောင်းမျိုးနဲ့ရေတောက်တောင်ကြီးများရေတုံးချစီမံခန့်ခွဲရမှာကျွန်တော်တို့ဆယ်ရေလောင်တမန်ကြီးရနေမှာရေလဲဆွဲမြောင်းမကြီးမြောင်းမကြီးလက်တံမြောင်း WC မြောင်းရောင်းဆိုပြီးကျွန်တော်တို့ကမြောင်းလက်တံလိုက်ကိုကျွန်တော်တို့ရေပြေးဝေသွားတာဖြစ်ပါတယ်အဲ့လိုရေပြေးဝေသွားရမှာကျွန်တော်တို့မြောင်းမကြီးမိန်ကလေးအနေနဲ့ကျွန်တော်တို့ကရေစီရေလာကောင်းမအောင် DY လက်တံမြောင်းအနေနဲ့ရေစီရေလာကောင်းမအောင် WC မြောင်းအနေနဲ့ရေစီရေလာကောင်းမအောင်ကျွန်တော်တို့အနေနဲ့ကတော့ရေတောက်တောင်ကြီးများနဲ့ပူပေါင်းပါဝင်ဆောင်ရွက်မှသာလျှင်ရေလေလွင့်မှုမရှိအောင်လုပ်ကင်ဆောင်ရွက်သွားနိုင်မှာဖြစ်ပါတယ်ကျွန်တော်တို့ကရေပြင်းရာသီမရောက်ခင်မှာကျွန်တော်တို့ကဘာတွေဥသွားလုပ်ရမလဲဆိုရင်ရေတောက်တောင်ကြီးများအနေနဲ့ကျွန်တော်တို့ကလက်တံမြောင်းတွေလက်တံငွေမြောင်းတွေကိုကျွန်တော်တို့ရေလိုက်ကောင်းမအောင်ကျွန်တော်တို့မြောင်းတွေတူးပေးရပါမယ်ရောင်းလေတူပြီးရပြင်နောက်ပြီးလက်ဝဲဘက်ဝဲရာတွေမှာလည်းကျွန်တော်တို့ရေလေတွဲမဖြစ်အောင်တူပေါက်တူပေါက်များကိုလည်းဖုတ်တာပြရပါမယ်။တာရှင်ခြုံတော်ထူထပ်တဲ့ဟာတွေကိုလည်းညောင်းပိတ်ဆို့မှုမဖြစ်အောင်လို့တာရှင်တက်ရအောင်လုပ်ပြီးမှသာလေကျွန်တော်တို့ရေလုံလောက်အောင်ရေပြီးဝင်နိုင်မှာဖြစ်ပါလေ။ဆေးရည်လေလွင့်ဆုံးရှုံးမှုရှိစေရည်ဆွေးနွေးပွဲတော်ရှိကိုဝိလာဒရာဥပိတ်တွင်လည်းဝင်ရောက်ကြည့်ရှုနိုင်ပါれဒရာဥပြန်ဆက်ကပြပူခြင်းဖြစ်ပါれ။